ုပြောပြမယ့်အကြောင်းအရာကတော့ဒီကွန်ပျူတာဆိုတာဘာလဲဆိုတဲ့အကြောင်းအရာလေးကိုကွန်ပျူတာရဲ့အကြောင်းကိုအတိုးချုပ်ပြီးပြောပြမှာဖြစ်ပါတယ်အချင်းချင်းလေးပါအဲဒါကွန်ပျူတာဆိုတာတော့ဒီပြောရရင် electronic device တစ်ခုဖြစ်တယ်သူက storage လုပ်မယ်ပြီးတော့ processing တွေလုပ်ပေးမယ်ပြီးရင်ပုံစံတွေကိုသူ့ရဲ့ binary form ပုံစံတွေနဲ့တင်ဆက်ပေးမယ်ဆိုတဲ့အဓိပ္ပာယ်မျိုးလေးပါဒါကွန်ပျူတာရဲ့ဒီ definition တွေကတော့ဒီလိုမျိုးကြီးအများကြီးရှာကြည့်တော့ internet မှာရှာကြည့်တော့အများကြီးပဲနောက်တစ်ခါကျတော့ဒါလေးဆိုလဲသူကတော့ electronic device ဆိုတာတော့နေရာတိုင်းမှာတွေ့ရတယ်ကွန်ပျူတာဆိုတာ electronic device တစ်ခုဖြစ်တယ်အာညွှန်ကြားချက်တွေကိုဒါလုံးဆောင်မှုအတွက်သူက electronic device တစ်ခုဖြစ်တယ်ကွန်ပျူတာတွေကကြတော့အခြေခံအဖြစ်ဒီအချက်လေးချက်နဲ့ဖွဲ့စည်းထားတယ်နံပါတ်1ကကြတော့ input ဆိုတာရှိမယ်နံပါတ်2ကကြတော့ process အဲနံပါတ်3ကကြတော့ output ရှိမယ် storage ရှိမယ်ဒီအချက်လေးချက်နဲ့ဖွဲ့စည်းထားတာကွန်ပျူတာကဒီအချက်လေးချက်နဲ့ဖွဲ့စည်းထားပါတယ်ကွန်ပျူတာကိုဒါဆိုရင်ဒီအချက်လေးချက်ကဘာလဲဆိုတော့စက်ကြည့်ရအောင်ဒါဆိုတော့ input မှာဆိုရင် keyboard ဆို mouse တို့ကကြတော့ input ဒီကျိုးကနေပြီးတော့ဒီကိုရိုက်သွင်းလိုက်တဲ့ data တွေကိုသူကမှတ်ထားတာပေါ့နော်ဒါဆို input ဒါဆိုရင် process လောက်တာကြတော့ဒီ CPU တို့ဒီအကုန်လုံးကဒီ process တွေကိုလောက်ဆောင်ပြီးရဲကိုကဒီ input ကနေပြီးရိုက်ထည့်တဲ့ဥစ္စာတွေကိုသူကဒီ CPU တွေဘာတွေမှာအကုန်လုံးကိုဒီမှာ processing သူလောက်ဆောင်ပြီးတော့မှလုပ်ပြီးတဲ့ဥစ္စာဒီကောင်ကတော့ output ဆိုတော့ဒီကနေပြီးတော့ process လုပ်ပြီးတဲ့ data တွေကိုဒီမှာ output လာပြတာပေါ့ဒါဆိုရင် output မှာကြတော့ monitor တို့ဒီ speaker တို့ဒီအဆို speaker ဆိုအပြင်ကိုဒီ computer ကနေပြီးအပြင်ကိုအသံထုတ်ပေးတယ်ဒီလိုဆိုတော့output ဒါဆိုလည်း monitor ဆိုလည်း monitor ဒီ system ပုံလေးရလာတဲ့ကောင်တွေကိုဒီမှာ output အနေနဲ့ကိုရုပ်ကိုထုတ်ပြတယ်ဒါဆိုတော့ဒီကောင် output ဒါဆိုရင် input က input data တွေတရားသွင်းလိုက်တယ်ဒီမှာဒီအဆင့်မှာ processing လုပ်သွားတယ်ဒီနေရာဒီမှာကြတော့ output ထုတ်ပြတယ်အဲ output ထုတ်ပြီးပြီဆိုရင်ဒီ data တွေကိုကိုကသိမ်းမလားမသိဘူးလားဆိုတာကြတော့ဒီ storage ဆိုတဲ့အပိုင်းမှာလုပ်လုပ်ပေးတယ်အဲဆိုတော့ input ဆိုတာရှိတယ် input keyboard remote တွေနဲ့ရိုက်သွင်းလိုက်ပြီး data တွေသွင်းလိုက်ပြီးဒါဆိုရင် processing သူဒီအစ်မ processing လုပ်ပြီးတယ်နောက်ထပ်ကြတော့ဒီ processing လုပ်ထားတဲ့ data တွေကိုသူကထုတ်ပြတယ်အတန်ဆိုလည်းအတန်တခြင်းနေပိုင်းဖုန်းလို့ရတယ်အတန်နေပိုင်းဆိုအတန်ထုတ်ပြပြီးတယ်အဲ့ဒီ data တွေကိုသိမ်းမလားမသိဘူးလားဆိုပြီးတော့ထားမှကြတော့ statement ဆို storage ထဲမှာသိမ်းလို့ရတယ်ဒါဆိုတော့ခုနပြောတဲ့အခြေခံအချက်လေးချက်ကတော့ input ရှိမယ် process ရှိမယ် output ရှိမယ် storage ဆိုတဲ့အပိုင်းရှိမယ်အဲကြတော့ basic component of computer system ဆိုရင်အဲကွန်ပျူတာကကြတော့ဒီ software hardware ဆိုတော့ဒီနှစ်မျိုးနဲ့ဖွဲ့စည်းထားတာပေါ့ software ရှိပြီး hardware မရှိဘူးဆိုရင်လည်းအလုံးမဖြစ်ဘူး hardware ရှိပြီး software မရှိဘူးဆိုရင်လည်းအလုံးမဖြစ်ဘူးဒီနောက်ခုပေါ်မှာလာကွန်ပျူတာရဲ့ system တစ်ခုအရာဝတ္ထု system တစ်ခုဖြစ်လာမှာဒါဆို hardware ဒီ hardware ပစ္စည်းမှဆိုဘာတွေပါလဲဒီ hardware ဆိုတာကတော့အဓိက hardware ဆိုတဲ့အဲတော့ဒီလိုကင်တွယ်လို့ရတဲ့ပစ္စည်းတွေ hardware လို့ခေါ်တယ်ဥပမာ mouse ဆိုရင်ဒီလိုမျိုးလည်းကင်တွေလို့ရတယ် keyboard ဆိုလည်းကင်တွေလို့ရတယ်ဒီမှာ RAM တွေ CPU တွေ memory stick တွေ hard disk တွေဒီ speaker တို့ UBS တို့ဒီ system units တို့ဒီ monitor တို့ဆိုတာလည်းကင်တွေလို့ရတဲ့ပစ္စည်းတွေဖြစ်တယ်အဲ့လိုမျိုးလည်းကင်တွေလို့ရတဲ့ပစ္စည်းတွေကို hardware လို့ခေါ်တယ် keyboard device ဆိုလည်းကင်လို့ရတယ် mouse ဆိုလည်းကင်လို့ရတယ်ဒီလိုမျိုးကင်တွေလို့ရတဲ့အရာဝတ္ထုတွေကို computer system ရဲ့ hardware လို့ခေါ်တယ်ဒါဆို software မှာကြတော့ပြောရမယ်ဆိုရင်သူကနှမျိုးနှစ်ပိုင်းခွဲကြပါပြီ ဒါဆိုရင် system software ဆိုတာရှိတယ်နောက်ထပ်ကြတော့ application software ဆိုတာရှိတယ် software ကတော့နှမျိုးခွဲကြတာလဲ two type of software ဒီကောင်ကကြတော့ system software နောက်တစ်ခုကကြတော့ application software ဒါခွဲကြတဲ့ဥစ္စာတွေကိုဒီဘက်မှာဆက်ကြည့်မယ်ဒါဆိုရင် system software system software မှာဆိုဘာတွေပါလဲဆိုတော့ဒီ window တို့ဒီ window ဒီကောင်တွေက OS လို့ပဲခေါ်တယ် system software တွေက windows OS တို့ linux တို့ဒီ mac OS တို့ဒါတွေက system software တွေနောက်ထပ်ကြတော့ printer driver တွေ scanner driver တွေ sound driver တွေဒီ frame rate တွေပါရကြတော့ scanner ဒီ scanner တွေပါတော့ကြတော့ system software တွေဖြစ်တယ်ဒီ system ဒီ windows ဆိုတဲ့ system ရှိနေလို့ဒီအခုသုံးနေတဲ့ဒီအခုဆို powerpoint နဲ့ slide ပြနေတဲ့ဒါလေးသုံးလို့ရတယ်ဒီ linux ဆိုတဲ့ linux သူ့ပေါ်မှာတင်ပြီး software တွေသုံးလို့ရတယ်ဒီဟာကြီးအကုန်လုံးဒီ system software တွေဖြစ်တယ်ဒီ windows ဆိုတာကြီးမရှိဘူးဒီ system ကြီးဆိုတာကြီးမရှိဘူးဆိုရင်အခုသုံးနေတဲ့ဒီ recording လို့အခု audio တွေပါသုံးလို့ရမှာမဟုတ်ဘူးဒီကောင်ကြီးက system software တွေဖြစ်တယ်ဒါဆို linux ဆိုလဲ linux mac ဆိုလဲ mac ဒီလိုမျိုးတွေအကုန်လုံးသူ့ရဲ့ system ကြောင့်လားလက်ရှိသုံးနေတဲ့ဒီမှာဒီ software တွေသုံးပြီးတော့ recording နဲ့ audio တွေအကုန်လုံးပြနေလို့ရတာနောက်တစ်ခုကြတော့ application software software ဆိုတာကတော့ဒီခုနက system software ပေါ်မှာတင်ပြီးသုံးလို့ရတဲ့ software တွေကို application software လို့ခေါ်တယ်အခုဒါဆိုရင် Microsoft Word တို့ Microsoft Excel တို့ PowerPoint တို့ Outlook တို့တခြားအများကြီးတွေဒီ Photoshop တို့ browser တို့ Viber တို့ Facebook တို့ဒီလိုမျိုး software တွေကကြတော့ခုနက system software ပေါ်မှာတင်ပြီးသုံးလို့ရတဲ့ဟာဖြစ်တဲ့အတွက်ဒီကောင်တွေကတော့ application software ဖြစ်တယ် system software ဆိုတာမရှိခဲ့ဘူးဆိုရင်ဒီ application software တွေကိုတင်ပြီးသုံးလို့ရမှာမဟုတ်ဘူး
ဒီ software တွေရှိမှလားဒီ system software တွေရှိမှလားဒီဘက်မှာရှိနေတဲ့ application software တွေကိုအသုံးပြုလို့ရမှာဖြစ်တယ်။ဒါဆိုရင် computer ရဲ့အခြေခံအကြောင်းအရာလေးတွေဖြစ်ပါတယ်အခုပြောခဲ့တဲ့အကြောင်းအရာလေးကတော့